လေယောလေယောပတ်တဲ့အသာတွေရမယ်ရမယ်ဝိလူကဘရုသာဝတ္တဒေဝာသာဘရုသာဝတ္တဒေဝာသာမန္တခန္ဓာအာယာစီကီလိုမတတိဒေဝာသာကီလိုမသမ္မာဓမ္မိတိသမ္မာမိတ်ဆွေတုံးတင်ဒီမန္နာကိုမန္တခန္ဓာအသာတိုင်းကိုအသာတိုင်းအသာတွဲကိုရာစနကောတောင်းသောသူဒီအသိဖြစ်ပါ၏တေသိဣဝါစာစကားဒီဖရုသာဝတ္တကျန်တံလှစွာတကားတမေချင်းဟာတဲ့မင်းကလည်းငါအသာလည်းတောင်းပြီးရဲ့တောင်းတဲ့မင်းစကားကလည်းကျန်လိုက်တာကွာဟေ့မဟုတ်ဆိုးဆိုရအင်းနဲ့ရိုက်ဝါစာသမေကြီးရဲ့စကားသည်ကီလိုမှတတိသည်အမင်းနဲ့တူလိုက်ဤအချင်းဩဇာမေတ္တာဆိုတဲ့အစည်းမပါအမင်းနဲ့သိတူတာပဲကွာတဲ့သတ္တမထိုးတို့မေတ္တာအမင်းနဲ့တူရတာဒေသအာကီလိုမံအမင်းတွေကိုဓမ္မိငါပေးပါဤတခါတဲ့စမကောင်းကောက်မကောင်းမဲ့အမေးတွေတခါတဲ့ပြစ်ပြီးခဲ့အမေးတွေကြီးဆွဲပြီးတော့ဟိုတငယ်ချင်းတွေရှိရသွားကြခဲ့လားဟာရတယ်ကွာအော်ငါအမေးတွေကြီးတတွဲပေးလိုက်ဒုတိယတယောက်ကငါသွားတောင်းမယ်မင်းဖက်နဲ့ခေါ်တောင်းလိုက်ဟာငါကတော့ကွာအဲ့ဒီလုတ်တကဟေးမဟုတ်ဆိုတောင်းနေဤကောင်းငါသွားတောင်းဒုတိယတစ်ထေသားကဖက်နဲ့တောင်းတယ်လေဆိုတော့ဇိဋ္ဌပါတိကမန္တခန္ဓာမိတိလက်ထပါတိကအကိုကြီးမေကျွန်းတော်အားမန္တခန္ဓာအသာကျွဲတွဲလောက်ဒိဟိပေးခဲ့ပါဒုတိယတစ်ထေသားအကိုကြီးဟဲ့ကျွန်ုပ်ကိုအသာကျွဲတွဲလောက်ပေးခဲ့ပါဆိုတော့မုတ်ဆိုးကတည်းကပြောတယ်လေအသာရှင်မုတ်ဆိုးကတဝဝသနာနှုတ်ဆဝိကမန္တခန္ဓာလဘိတတိကိုရင်ရဲ့ကိုရင်ရဲ့တကားနဲ့လျော်လျောက်ပတ်တဲ့အတားအသွေးကိုရပါလိမ့်မယ်တဲ့ဘယ်နဲ့လဲလို့ဆိုတော့လောကမှာတဲ့မိရဲ့အကိုရဲ့ဆိုတာအင်္ဂါတဲ့ဗန္တလောကိဘုဟုတိအင်္ဂတတတိဒီဝါစာအင်္ဂံသမ္မတရာမိတိလောကမှာညီရဲ့အကိုရဲ့ဆိုတာလူ့ဘဝလောကမှာအင်္ဂါပဲအခုကိုရင်ကပြောလိုက်တာအကိုကြီးလို့ခေါ်လိုက်တဲ့တကားအင်္ဂါနဲ့တူသောတကားဖြစ်ပါအဲ့ဒါကြောင့်မောင်ကိုလေအင်္ဂါခေါ်တဲ့ပုံသွင်းသားကြီးပုံသားကြီးပေးခဲ့မယ်ဟုတ်လားဆိုကြပါတို့ရဲ့ဒီအသာခြီလေးပဲအသာမင်းရဲ့လောကမှာညီအကိုရှိမှရက်နိုင်ပြီးနိုင်တာအဲခြေလက်အင်္ဂါနဲ့တူတဲ့ဇကာတဲ့ဒါကြောင့်ကိုရင့်ကိုခြေလက်လေးဖက်ပေးခဲ့မယ်ဆိုပြီးတော့အဲ့ဒီအသားရဲ့လက်နှစ်ဖက်ခြေနှစ်ဖက်တခါတည်းပေးခဲ့ပေးလိုက်ဒီလူကသွားပြန်အေးမင်းဘယ်လိုပြောလို့ဒီပေါင်လေးဖက်လေးဖက်သာရခဲ့ဟာငါတော့အကိုကြီးလို့ခေါ်ရကွာတတိယတစ်ထေကဒါဖြင့်ငါလည်းသွားတောင်းမယ်။မင်းနဲ့သွားပြန်။ဒါတအိုဖခင်မေအကျွန်းတို့အာမန္တခန္ဓာအသားပိုင်းကိုဒိဟိပေးပါတော့။အဖေကျွန်းတို့အသားပိုင်းလေးတွဲအသားတွဲလေးတွဲပြီးခဲ့ပါလို့တောင်းဒီတော့ဟိုမုတ်ဆိုးကဗာပြန်ပြောတယ်လေတဝဝသနာနုရူပံနိစ္စတိတဲ့မောက်တကားအသင်လျော်လျောက်ပတ်တဲ့အသာရပါလိမ့်မယ်ရပါသိဆိုပြီးတော့အဲ့ဒီမုတ်ဆိုးကဗာပြောတယ်လေဒါတာတိပုတ္တောဝဒမနောကံပေတိဟရယံပိတုဟရယတတတိတိဝါစာဟရယံသမ္မဓမ္မိတိသမ္မမိတ်ဆွေလောကေလောက၌ဒါတာတိဟခင်ဟု၍ဝဒမနောပြောဆိုသောပုတ္တောသာတိပိတုဖခင်ဤဟရိယံနှလုံးကိုကံပေးတုံလှုပ်စေပါဤဝါစာအမောင်ရဲ့စကားဒီဟ
ထတိယတတိပိနှလုံးနဲ့တူတဲ့စကားပါပဲ။ဒါသမားထို့ကြောင့်ဒီအမောက်အားထတိယံနှလုံးသားဆိုတဲ့ကလေးသာအစားတွေကိုတဒါမိငါပေးပါ။တကယ်နှလုံးသားဒီအမြင့်အသေးဆိုတာဒီအဲ့ဒီအစားတွေကြီးဒီလိုပေးလိုက်အဲ့ဒီတော့မှတခါသတုထခရအလောင်းတတိယကြတော့အေးမိမလို့တောင်းမယ်ဟာကျွန်တော်ကတော့အဖေးလို့တောင်းအဖေးလို့ဆိုပြီးတောင်းတဲ့အတွက်မိစကားကနှလုံးသားနဲ့တူတယ်အဲ့ဒါကြောင့်မိနှလုံးသားအတွဲကိုပေးလိုက်မယ်ဆိုပြီးတော့ဝန်ကျွန်းကအတွဲကြီးပေးလိုက်ကဲမှသွားတောင်းမယ်နောက်ဆုံးခရလောင်းကြတော့ဘယ်နဲ့တောင်းတော့သဟာယကမန္တခန္ဓာမေတိသဟာယကအိုးမိတ်ဆွေမင်းကအမန္တခန္ဓာအသာတိုင်းတွေကိုတိပြပါလို့မဟုတ်ဆိုးကတဝဝဆန္ဒနုရူပံကိုလစ်စတိအသင်ရဲ့သကားအလျော်တဲ့အသာကိုရပါစေမယ်ယတကမေတခဏတိယတရိညာတထေဝတံသဗ္ဗံသာတတိတိဝါစာသဗ္ဗံသမ္မာတရာမိတိသမ္မာမိတ်ဆွေယတအကျင့်သူအာဂါမိနေထိုင်တဲ့ရွာ၌မြို့ပဲဖြစ်ဖြစ်ရွာပဲဖြစ်ဖြစ်သခာမိတ်ဆွေခင်မွန်းသည်နတ်ထိမရှိညာအရိညာယထာတော့ခဲ့တို့တန်သူမိတ်ဆွေခင်မွန်းမရှိတဲ့မြို့ရွာဒီဟောတိဖြစ်ပါတော့ဤတငယ်ချင်းဟာတဲ့အချင်းရွာအချင်းမျိုးမှာကိုးနေတဲ့အဲ့ဒီကိုးနေတဲ့မျိုးကိုးနေတဲ့ရွာမှာမိတ်ဆွေရဲ့လို့မရှိရင်အဲ့ဒီမျိုးရွာဟာဘာမှအဆုံးမကြဘူးတိုးကြီးနဲ့ဘာမှမထူးဘူးမိတ်ဆွေရှိမှအားလုံးအစတအရာရာအရှင်ပြေတာတဲ့ဝါစာတငယ်ချင်းဤသက္ကတိသဗ္ဗတတတိပိအားလုံးနဲ့တူပါပေ၏သတ္တမအထုကြောင့်ဒေသအားသဗ္ဗံမာဇေဘောမှာပါသမျှဥုံအလုံးစုံသောအစာကိုတဒာမိတရာရှိငါပေးပါ၏ကဲကိုရင့်အိမ်ပြပြီတော့ကျုပ်လေးတစည်းလုံးပါတဲ့အစာတွေအကုန်ပေးပြီဘာဖြစ်လို့တငယ်ချင်းဆိုတဲ့ဇကားတွေအားလုံးကိစ္စပြီးတဲ့ဇကားတဲ့ဒါကြောင့်ကိုရင်ရဲ့တငယ်ချင်းလို့ခေါ်လိုက်တဲ့မိတ်ဆွေလို့ခေါ်လိုက်တာဟာအားလုံးကိုဆိုင်တဲ့ဇကားအဲ့ဒါကြောင့်ကျုပ်အသားအကုန်လုံးပေးမယ်ဆိုပြီးတော့လဲနဲ့ဖယားအလောင်းတစ်ထိပ်သားဤအသားကြီးလိုက်တော့ဖယားအလောင်းကလည်းပဲအေးကိုင်လိုက်ကွယ်တငယ်ချင်းမိနဲ့မှာတကယ်ကိုပဲချစ်တယ်ကွာအဲ့ဒီတော့ဒီအမှုမလုပ်ပါနဲ့တော့တငယ်ချင်းမင်းတော့ပြန်ပြီးတော့မိအိမ်ကသားမယားများခေါ်ခဲ့မှဒီမှလေးချမ်းချမ်းသာသာနေဖို့အဲနေရအိမ်ဟဲ့လားအလုတ်ဆက်နေမိနဲ့မှာနဲ့အတူတူနေရအောင်ကွာဆိုပြီးတော့အဲ့ဒီမုတ်ဆိုးရဲ့တော်ကသာသမီးသားမယားများပြန်ခေါ်ခိုင်းတယ်မုတ်ဆိုးအလုပ်နဲ့အဲ့ဒီအချိန်ကစပြီးမလွတ်ရတော့ဘူးတဲ့ဖခင်လောက်တစ်ထေးကတစ်ထေးသားကသူနဲ့ငယ်ချင်းအဖြစ်နဲ့တစ်သက်လုံးအဘိဓသဟာယစိတ်ဝန်းဘယ်တော့မှမကွဲတဲ့ငယ်ချင်းအဖြစ်နဲ့နေသွားတယ်တဲ့အတူတကွနေပြီးတော့ကံအားလျော်စွာရှုတင်ကြတဲ့အခါလာရောက်ကြတယ်ရတ်တော်ပြန်ပြီးတော့ပေါင်းတဲ့အခါကျတော့သာဓာဣမံဓမ္မစေတနံအာရိတဝံသာဇကံသမောဓာနေတိမြတ်စွာဘုရားသည်ဤသဗ္ဗမန္တလာဘအသားတွေအကုန်လုံးဖျားလောင်ရတဲ့ဇာအဲ့ဒီဇာကိုထုတ်ဆောင်ဟောပြတော်မူကြည့်တဲ့နောက်လက်တော်ကိုဟောကြည့်လို့ပေါင်းဆက်ပြတဲ့တဲ့ဘယ်လိုလဲတဒါလုတ်တကောတာရိဘုံတော်အဟောတိတဒါထိုးစင်းကလုတ်တကောအသားရှင်ဖြစ်တဲ့မုတ်ဆိုးသည်သာရိပုတ္တောယခုအခါ၌သာရိပုတ္တရာသည်အဟောတိဖြစ်ပြီးသဗ္ဗမန္တလာသည်တိတိပုတ္တောပန္နအာလုံအသားကိုရတဲ့သတုဋ္ဌတစ်ထေသာဒီကအဟမေဝနာဖရာတိတာလည်းအဟောတိဖြစ်ခဲ့ပြီအသားအကုန်ရတဲ့သတုဋ္ဌတစ်ထေသာကဖရာလောင်းတဲ့မုတ်ဆိုးကရှင်သာရိပုတ္တရာအလောင်းဆိုပြီးတော့သဗ္ဗမန္တလာဘဇာလို့သတုဋ္ဌဤဘဇတ်တစ်ခုရှိအဲ့ဒီဇတ်မှာဒီညီရဲ့အကိုရဲ့ဆိုတာဟာတဲ့လောကမှာအင်္ဂါတဲ့ညီအကိုရှိမှ
လက်ချင်းအင်္ဂါနဲ့ပြည်တုံနဲ့လူနဲ့တူတာတဲ့အေးညီအကိုဆိုပေမဲ့လို့အခုဖယအလောင်းဝိဓုရသုခမိန်ကမလိမ်မာတဲ့ညီတွေမလိမ်မာတဲ့အကိုတွေမလိမ်မာတဲ့သားတွေအေးဓာတိဆိုလို့ရှိရင်အင်္ဂါမဟုတ်ဘူးဖယလောင်းအဲ့ဒီသဗ္ဗမန္တလာဘဇက်ကလာတာကိုလည်းညှို့ထုတ်ပြပြီးတော့အထကထာကဖွင့်ပြအခုဝိဓုရသုခမင်းကအနင်္ဂဝါဟိဒေဝလာယထာပိတာတထေဝတိဟိမန်ဤဒေဝလာထုမလိမ္မာတဲ့သာမလိမ္မာတဲ့ညီမလိမ္မာတဲ့အကိုတို့သည်အနင်္ဂဝါကိုအင်္ဂါမဟုတ်ကြကုန်သဗ္ဗမန္တဇဇအင်္ဂါမဟုတ်ဘူးကွယ်တဲ့ယထာပိတာတထေဝတိဒီလူတွေဟာသိကြီးတဲ့လူတွေနဲ့အတူတူပဲဟာကြခြင်းရဲ့ကို့ဆွေကို့မျိုးမလိမ္မာတဲ့ဆွေမျိုးကိုရိုက်လွတ်လာဆိုတော့ဒီလိုတော့မလုပ်ရဘဲနဲ့သောလင်္စနေတံပိန်တင်္စအာတိနာနံပဒပယေနေတံအာတိနာနံမိမိထမောက်ရောက်လာနေတိုင်းခိုကတ်ကြကုန်တော့ဒေသံသူမလိမ္မာတဲ့ဆွေမျိုးတို့အားသောလင်္စဝတ်ဖို့ရန်အဝတ်ကြံကလေးများပင်ကျင်းစသာဘူးရံအစာလေးတာကလေးများကို၎င်းပဒါပရေပိစီယာဤရိုက်တော့မလွတ်ပါကို့လာမိခိုရဲ့ဝတ်စာရေးစာပြရလောက်ယုံတော့ပေးလိုက်ပါတဲ့ကဲဒါဖြင့်ရင်ကို့အလုပ်ထဲမှာအကြီးအမှုပဲလူလူခန့်ရမလဲဒါသေးကာမကရိပိတိသီလေတုသုသမာဟိတေဒေခေဥဌာဏတံပန်နေအာရိပစ္စမိထာပယေပုဒ္ဒကာချစ်သားတို့ဒေခေလိမ္မာကြကုန်သောဥဌာဏတံပန်နေထကြွလုံလဝီရိယနှင့်ပြည့်စုံကုန်သောဒါသေးသီလေသူကိုခြင်းသီလတို့၌သူသမာဟိတေကောင်းစွာတည်ကြကုန်သောဒါတိကြည်ကျွန်းတို့ကို၎င်းကမ္မကရေအလုသမာတို့ကို၎င်းပစ္စေအစေအပါတို့ကို၎င်းအာဒီပစ္စမိအကြည်အကဲအရာ၌ထာပရေထာယာဤအလုသမာပဲဖြစ်ဖြစ်ကျွန်းပဲဖြစ်ဖြစ်အစေအပါပဲဖြစ်ဖြစ်ကို့အောက်ကလူသီလရှိမယ်လိမ့်ပါမယ်ထက်ကြွလုံလဝရိယနဲ့ပြည့်စုံမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုအကြည့်အကဲရာထုပေးလိုက်သီလဝါစာအာတအလုံးလုံးစံအနုရခောစရာစီနောအာဝိရဝဟိတောတတ္တသရာဇဝသဒိဝတိပုဒ္ဒကာချစ်သားတို့ခန္ဓာသေးဝကောမင်းမှုတန်ဒီသီလဝါစကိုချစ်သီလကောင်းရသည်လေအတ္တဖြစ်ရဤအလုံးလုံးစံမလျက်ပေါ်မလိုလီသူလီအတ္တဖြစ်ရဤအဝတ်လော်လီအစလော်လီဘယ်လူမှလော်လီခြင်းမျိုးမရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ရာဇီနောမင်းအားအနုရခောစနေ့နေ့ညညအမြဲမပြတ်ဆုံးလျှောက်သည်လေအန္တဖြစ်ရ၏အာဝိဇ္ဇမင်းဤမျက်မှောက်၌၎င်းရဟောစမင်းရဲ့မျက်ကွယ်၌၎င်းဒါသာထိုမင်းဤဟိတောအကျိုးရှိရာရှိကြောင်းစည်းဝါကောင်း၌ကြင့်ကြံသူသည်အန္တဖြစ်ရ၏မင်းမှုတန်းဆိုတာတဲ့ကိုအရှင်သခင်ရဲ့မျက်မှောက်မှာပဲဖြစ်ဖြစ်မျက်ကွယ်မှာပဲဖြစ်ဖြစ်အရှင်အကျိုးရှိရာရှိကြောင်းအစီအပွားကောင်းကိုသာကျင့်ရမယ်သရဇဝတ္တဒိဝတိဒီလိုပုဂ္ဂိုလ်မှမင်းထံခစားမှုမင်းခတာပြုလုပ်သင့်တယ်ဟာဒါကတက္ကတာဖြစ်ပါပြီးကြမလားလာပြန်နေတယ်မင်းလေဟိတဝရာဇိနောသတ္တအနုရခောသရာဇိနောအဲစိတ်တတော်တတ္တရာဇိနောအသေကုသကဝိသိတသရာဇဝသတိဝတိအမြဲတမ်းမင်းမှုတန်းဆိုတာဒီရှင်မင်းရဲ့သံဃာညူရာဇိနောသတ္တစိတ်တံထောတတ္တရာဇိနောအသင်ကုသကဝိဒိတသရာဇဝတ္တဒိဝတိ
ဗုဒ္ဓကသာချင်းများအမြောင်အမောင်တို့အမောင်ဓမ္မပါဠိဗုဒ္ဓကသီချာများအမြောင်သာလမောင်တို့ဒေဝကောမင်းခါစားပြုလုပ်တဲ့သူသည်ရာဇီနောပြုရှင်မင်းကြီးဤဆန္ဒညူအလိုဆန္ဒသိသူသည်အသဖြစ်ရ၏မင်းမူတမ်းဆိုတာမင်းအလိုကိုသိကြရအသရာဇီနောထိုမင်းအတွက်စိတ်တတော်အမြဲတစေစိတ်နှက်ကြည်နေသူသည်အသဖြစ်ရ၏အသင်ကုသကဝုတ်တိမင်းနဲ့ညောင်တခြင်းတစ်ဖွဲဆန့်ကျင်သောအပြုအမူကိုပြုမူလေမရှိသူသည်အတ္တဖြစ်ရ၏တာသောထိုသူသဘောရှိတဲ့သူမှရာဇဝတ္တိန်မိအိမ်ထံသာခစားခြင်းအမှုကိုဝတိဝတိယခစားသောထွေနေထိုင်ရ၏စိတ်တော်မင်းမှုဒံဆိုတာမင်းအလိုကိုသိကြရမင်းအလိုကိုလိုက်ကြရစိတ်ဟာအမြဲတမ်းမင်း၌ဒီနေရာလေအဲ့လေမင်းစိတ်တို့လေမင်းစိတ်ခင်တို့မဆိုမင်းစိတ်နဲ့နေရကွဲ့မင်းနဲ့ဘယ်တော့မှဆန့်ကျင်မှုညံ့တဲ့ခြင်းတပွဲမပြုတ်ပါဘူးဤလိုပုဂ္ဂိုလ်မျိုးမှမင်းမှုတန်းဖြစ်တဲ့နဲ့ကဲကုန်မလားမကုန်သေးဘူးဘုရားတရေသာနာပရေပါဒေတော်ဝေအတော်သေရံအာရတောတိနာကုတ်ပေယသရာဇဝသတိဝတိပုဒ္ဓကာတိကြများမြောင်သာလမောင်တို့ဇေဝကောမြင့်ခန္ဓာပြုလုပ်တဲ့ပုဂ္ဂိုလ်သည်အတောတိရန်မြင့်နာဥခေါင်းအောက်ချလျက်ဥ္စာတရေစာဝိလေတော်ကိုလည်းပဲဆက်သရမယ်နာပရေစာချိုးရည်များကိုလည်းပဲချက်သာရမယ်နတ်သာရည်များကိုလည်းပဲချက်သာရမယ်ပါတိဘယင်ရဲ့ခြေတော်တို့ကိုဒေါ်ဝေစသေးလည်းပေးရမယ်အေးစာတကားမို့လို့ဘယင်မင်းတရားကိုဝိလဲတော်များချက်တဲ့အခါမျက်နှာမောမကြည့်နဲ့နတ်သာနတ်သာရည်များချက်တဲ့အခါမျက်နှာမောမကြည့်နဲ့ဘယင်မင်းတရားရဲ့ချင်းညာကိုကဖြေးပေးရတဲ့အခါမျက်နှာမောမကြည့်နဲ့မျက်နှာမောမကြည့်နဲ့တဲ့အာရတောတိအပြစ်မရှိဓမ္မရှိပဲတဲ့ရိုက်နဲ့ပုခတ်အတော်လဲနတ်ကိုပေးရအမျက်မထွက်ရသတ်သောထိုကဲ့သို့သောပုဂ္ဂိုလ်မှရာဇဝတ္တတိမင်းအိမ်ထံသာခစားခြင်းကိုဝတိဝတိရခစားသောထွေနေထိုင်ရ၏တခါတလေမင်းဆိုတာမင်းမှန်နဲ့ကိုကိုအနိုင်ကျင့်ပြီးရိုက်တတ်ကြွယ်အဲ့ဒီရိုက်တဲ့အခါမှာကိုကပြန်ပြီးတော့မင်းမပြစ်မှားနဲ့ရာဇသေဝကဆိုတာအဲ့ဒီလိုကိစ္စမျိုးကြတော့အရှင်ကခွေးကိုရိုက်တဲ့အခါအရိုက်ခံရတဲ့ခွေးကိုစိတ်ဆုံးပြီးဒိတ်အိမ်ငါမနေပါဘူးလို့တွားတာလားမတွားဘူးအေးပြန်ပြီးတော့ဒီအရှင်သခင်ကိုပဲအမိလေးနတ်တာနတ်တာနဲ့ပြန်ပြီးတော့ချော့အေးအဲ့ဒီလိုပဲဟုတ်လားမင်းအိမ်မှာမင်းကစားပြုလုပ်တဲ့ပုဂ္ဂိုလ်ဆိုတာအေးခွေးကသခင်ကိုချော့ပြီးကျင့်တယ်လို့သခင်ကရိုက်ပေးမယ်ခွေးကစိတ်မဆိုးတယ်လို့ကျင့်ရမယ်တဲ့အဲ့ဒီငါးဂါထာကိုသွန်းသင်မင်းကြီးကစာတစ်ပိုက်ဖွဲ့တယ်ဘယ်နဲ့ဖွဲ့မိုင်မဲတွေဝေသူကအလားမျိုးဆွေဝါကိုတွေဝေမိုင်မဲတဲ့လူကြီးနဲ့အလားတူသောဆွေမျိုးများမိုင်မဲတွေဝေသူသည်အလားမျိုးဆွေဝါကိုအစာရေစာမျှယုံသာနဲ့ကြီးရာမတင်အေးတွေဝေမိုင်မဲတဲ့ဆွေမျိုးများကိုအစာရေစာမျှယုံသာပြီးကြီးအကြီးအကဲရာတို့မတင်နဲ့မိမဲတွေဝေသူသည်အလားမျိုးဆွေဝါကိုဝတ်စားရေသာမြယုံသာနှင့်ကြည်ရမတင်တော့သစ်ပင်မြဟိုတော့တဲ့ကသစ်ပင်မြတော့လည်းပဲအရစ်ကိုခိုးဖို့ရလို့ရှိရင်အဲ့ဒါမိတ်ဆွေတော့သစ်ပင်မြဆွေခင်ဘုန်းရစ်ဖြစ်တော်မူသောညယူထောက်ထားအဝိသာလျက်ကိုနဲ့သွေးမစသားမစအဝိသာပင်ဖြစ်လင်ကစားတော့သစ်ပင်မြဆွေခင်ဘုန်းရစ်ဖြစ်တော်မူသော
你有唱唱啊为大事业西瓜公安月上兵母出的都阿基玛吉亚这三个月也没没唱上门秀唱老板摩尔根生上门秀唱摩尔根生阿心毛鬼六鬼给下万万内这个吹啦这个地的这个地的吹呀没讲这个啊过阿婆不然阿婆嘛这三个月也不会也没没唱呀不按流流也没没唱手门胸腔妈妈那么细呀不努力考上了地呢摩尔根生努力考出来这个呢摩尔根生呀没阿心也灭梦阿心也灭鬼六鬼给什么这话记得这么有也别去阿心灭梦没了如果你在阿婆楼来面灭鬼家的都没去没了不提没了这话的这么有的灭梦没有灭鬼没有阿心也不跳了阿心也灭鬼六鬼给什么这话记得吹呀没讲你人亏的一心辛苦六心不定阿心贪心迷定这里命一流的阿心贪心迷定这里命一日去哪里见状看样迷苦命路自然命马比比马匹马上阿龙定给我转业的耶讲了三天有人听到三段说这个讲一段民路地站民马比比说了三天有民路不地啊民马比比马匹马上阿龙定给我穿越这些不能从个讲一段我的亲呀是大哥呢不行没的呀我的多面亲的阿哥我的多面是大的阿哥那个一条去到世家去到开会灭刷墙上灭不再去进我手抓工具压抑灭刷力强灭不力再逼着我来到面前那来一面前去面去逼灭刷墙上灭不再去进我手抓工具压抑阿那变成没一毛钱让我信了耶人们弄了呀就是伢的阿娜亚姐你的阿娜变成没一毛钱秘密嘛让我信完美了耶人们弄了呀就是伢的一毛钱钱一毛钱贵吃钱贵的我别干着人弄了回来见家的的的的没目的就让爱的没人帮忙那看我回见的就见家嘛的公啦公帮边的林格里亚萨正萨比巴杰克南地没瓦萨巴嘎玛南达达人地拉木德玛公主巴比七大都的里子里嘎萨要巴比龙巴萨讲了不得嘎七大都公办毕业的我跟我跟朋友的现在领了我去母后给伊拉丢牙医没个拉的马蹄怪沙丁沙壁本应的过来呗他这可以能来牙医室里哎呦阿子丢母后给伊丢牙医丢家的母啦路路干嘛跟你不得把他的牙肉因为咱冲牙肉你妈的妈妈丢到那边后站这丫头没事的这站没个力感陪你爷爷路谈那么标价吧就那后站这丫头没冲干的这站没个力感这站没阿达姑没个拉路有啥你的你丫头那的嘛一年五个西口的这年那个西口的就是一旦把六千
ချမ်းသာလိမ့်မယ်လို့မျှောကိုပြီးတော့ရှိခိုးကြကုံပန်ပိရေပြိကိုကိုပင်တော်လဲအင်ဒလိန်လဲအုတ်ချီမှုကိုကရိယာဒိဋ္ဌမင်္ဂလိကသမားတို့ပြုကြ၏စတိစာတိပိညင်းကကိုလဲပဲတက်ခိနံအယုအသေးပြုမှုကိုကရိယာဒိဋ္ဌမင်္ဂလာသမားတို့ပြုမှားကြကုန်၏ပြုကြတုံသေးသဗ္ဗကာမနံအလုံးစုံသောကာမဝတ္ထုတို့ကိုဓာတာရံလက်တွေ့ကိုယ်တွေ့မိမိအားပေး၍နေသောဥဒ္ဓမံမြတ်သောဒီရံငြိမ်းဉဏ်ခိုင်ခန့်တည်တတ်တဲ့သမာဓိရှိတဲ့မင်းကိုကိနေဝနာနမတိအဘဲ့ကြောင့်မညွတ်ကွေးပဲရှိအပ်နေရိုသေးရမယ်ညွတ်ကွေးရမယ်ယောတိတိသေယနံဝဋ္ထံယောတိတိသေယနံဝဋ္ထံယာနံအာဝတ္ထံကရံပိသုံသောရိဝဗုဒ္ဓานိဘောဂေဟိအပိဝတ္တိပုဒ္ဒကာ चित्त တို့ယောအကျင့်ပြည့်ရှင်မင်းသည်တယနံအိယာကို၎င်းဝဋ္ထံအဝတ်ကို၎င်းယာနံယင်ကို၎င်းအာဝတ္ထံနေယာကို၎င်းကရံအင်ကို၎င်းပိသုံသောမင်းမင်းသည်ဘုဒ္ဓานိတတဝါတို့ကိုအပိဝတ္တိအေဝယောသွေ၍ခြံတကဲ့သို့ယောအကျင့်မိုးနဲ့တူတဲ့ပြည့်ရှင်မင်းသည်ဘုဒ္ဓံမင်္ဂသာတို့ကိုဘောဂေဟိစီဝါဥစ္စာတိဟုသောရေတို့ဖြင့်အပိဝတ္တိတဖြိုးဖြိုးရွာသွင်း၍နေ၏တံဒီရံထိုပညာရှိတဲ့မင်းကိုတိမေဝနာနမတေအဘေအကြောင်းမညွတ်ကွေးပဲရှိအပ်၏ယောတိမြတ်လို့ရှိခိုးဥညရမည်သာလို့ဒါနောက်ဆုံးရာဇဝတ္တိအဆုံးအမကာသာအဲ့ဒီလိုပြုရင်ပါဖြစ်တော့ဧသယောရာဇဝတ္တိဝတ္တမနောယထာနရောအာရာဒယတိရာဇနံပူဇံလဘတိဘတ္တုတုဧယောจิตာတို့ဧတာရှိသောအခက်ကြီးတဲ့ပြုဝအစင်သေးရာဇဝတ္တိမင်းထံမင်းပါခါသားတဲ့ပုဂ္ဂိုလ်တို့လိုက်နာကျင့်သုံးရမယ်ရာဇဝတ္တိအကျင့်မေဒီယထာအကျဉ်းရာဇဝတ္တိအခမ်းမာလာတဲ့အတိုင်းဝတ္တမနောကျင့်သောနရောမင်္ခယောက်ျားသည်အာရဏံအရှင်သခင်ကြီးရှင်မင်းကိုအာရာဒယတိနှစ်လုံးအာရံဝါမြောက်စေနိုင်အရှင်သခင်ကိုအခုရာဇဝတ္တိကံအတိုင်းကျင့်ရင်ဖယ်လူကြီးနဲ့မဆိုမိမိရဲ့အရှင်သခင်သည်နှစ်လုံးအာရံဝါမြောက်ဝန္တာရှိမယ်မောင်တို့နှစ်လုံးအာရံဝါမြောက်ဝန္တာရှိရင်ဘတ်တူသူအရှင်သခင်တို့၌ပူဇံပူဇော်မှုကိုလဘတိရနိုင်၏အရှင်သခင်ကျေနပ်မှာအဲ့ဒီအရှင်သခင်ကသုလညာချပူဇော်သက္ကာရမှုပြုတာတဲ့ဟိုးဆံကဧဝံအသမဒူရောဝိဒူရပန္တိတော်ဗုဒ္ဓလီလာယရာဇဝတ္တိန်ကတိတိတဲ့ဧဝံဤတို့လဲအသမဒူရောသူမတူတံတဲ့လုံလားဒူရနှင့်ပြည်တော်သောဝိဒူရပန္တိတော်ဝိဒူရဒုက္ခမိတ်ပြီဗုဒ္ဓလီလာယဖယားဤတင့်တယ်ခြင်းနှင့်တူသောတင့်တယ်စံပယ်ခြင်းဖြင့်ပုတ်တေတထောင်သောသာတို့ကိုရာဇဝတ္တိယာသာဝတ္တိခေါ်တဲ့မင်းမှုတန်းတို့ကျင့်ညာဝတ်အကျင့်လံကိုကထေသိဟောကြားသည်လို့ဒီမှာယာသာဝတ္တိခန်းကိုသိဒီနောက်ဆုံးသုံးတာကအတွက်ဟိုတွန်းတင်းနေကြီးကလည်းခန္ဓာနာနာသိမ့်တာတသက်ဒီကြီးအခက်ပဲလို့သိမ့်တာမေတ္တာထရှိတိုင်း